အမခနာရနေတော့ဒါရိုက်တာဥအောင်ကလက်ကနေပြီးတော့အိုင်ဒီယာရတဲ့အတွက်ကြောင့်မို့လို့ကျမကိုပြောပါရယ်။ "तू ကကျမနဲ့ဂျပန်ရုပ်ရှင်တစ်ခုရိုက်ချင်ပါတယ်"တဲ့ပြန်ပြီးတော့အဲ့ဒါကျမဘာရုပ်ရှင်လဲလို့ပြီးတော့ Ocean လို့ပြောပါရယ်ရှင်။အဲ့ဒါကျမ Ocean ဖြစ်တဲ့ဥစ္စာမှာပါ။ဒါဆိုတော့ Ocean ရဲ့သားတယောက်လိုပါတယ်။ကျမစင်မော်ကိုဖိတ်ခေါ်လိုက်ပါမယ်။ Alex ဖြစ်ပါရယ်ရှင်။လက်ခုပ်တီးပြီးကြိုဆိုပေးပါအောင်ရှင်။ကျွန်တော်နင်းနေလာပါပဲ။ဒါမဲ့တိတ်မင်းမင်းရှောက်လို့မရဘူးဒီလိုဖြစ်။